100 Daumen oder wie? Ja. ကွယ်ကွယ်ကွယ်စမှုကဝက်ပစမှုလဲလဲမိလားကွယ်စမှုကတော့ဘယ်ရလာခြင်းနဲ့လဲအေးဘယ်ရဟုတ်ပါဘူးအရှင်ပြဟုတ်ပါမှာကဲအဆုံးဖြတ်ပွဲခင်ဗျာကျွန်တော်တို့တိန်ကုန်းနဲ့နုံဘူကုန်းအဆုံးဖြတ်ပွဲလောက်ခက်လာပြီဗျာဟုတ်ပါတယ်ခင်ဗျာ ကိုယ်စိုင်းလင်းစီယာသူမသားကိုမသားနဲ့ဟိုကျိန်နေရှင်ပြိုင်နေတာအခုဒီကတော့ဘသူကတားတယ်ဆိုတာမသိရသေးဘူးဆက်လက်ပြီးရိုက်ကူးနေပါတယ်အားလုံးအတွက်ပါကျွန်တော်တို့ပေပဲရေချောကရှင်ပြန်လာတာကတိန်ကုန်းညာဘက်ရေချောကတော့နုံဘုံကုန်းဖြစ်ပါတယ်လောက်ခက်လာပြီဗျာအေးဖြစ်သေးနေတော့ကျွန်တော်တို့ ပန်းဝင်နားကိုနီးကပ်လာပါပြီဘယ်သူဘယ်သူကဒါနေလို့မမြင်ရသေးပါဘူးခင်ဗျာနော်စိတ်နော်စိတ်နော်တောင်းနေရယ်ဘာကဲနေခဲ့လဲမဟုတ်တောင်းနေရယ်ဆိုဘာဟဲ့ဘူးရောက်မှာလားဟဲ့ဘူးရောက်မှာလားဟဲ့ဘူးရောက်မှာလားနောက်ဘက်ကဘယ်သူ နောက်ဘက်ကတိန်ကုန်းနည်းနည်းတားနေလေတိန်ကုန်းကနည်းနည်းမဟုတ်တော့ပါဘူးကွာတကယ်ပေါ့အနောက်ဘက်ကကျွန်တော်တို့ဘယ်ဘက်ရေချောကလော်ခက်လာတာကတိန်ကုန်းညာဘက်ရေချောကလော်ခက်လာတာကတော့ကျွန်တော်တို့နုံဘုံကုန်းဖြစ်တယ်ခင်ဗျာလော်ခက်လာပြီဗျာနောက်ဆုံးဆုံးဖြတ်ပွဲဖြစ်ပါလေသူတို့ဒီဘက်ဝင်နေစီမျိုးရောက်ပါဘူးစီမျိုးရောက်ပါဘူးကွာတားမှာသူတို့မရှိတော့ဘူးဟဲ့ပြေးကြတယ်အပြေးပဲခင်
အဘကမလို့ဘူးလို့ပြောတာဒီတော့မသာဘူးကြီးကဒီလိုပါခလားမင်းဟင်ကြီးကလှော်နေတယ်ဒီလိုပါပါလားဟုတ်တယ်လှော်နေတယ်ဟိုဘက်ကအပြစ်ဘက်ကပါတော့ဟုတ်ကဲလောခက်လာပြီဗျာ။ဟာကနေဘောဆိုတော့ဒီဘုလိုတော့လား။ဒီကလေးကတော့မဟုတ်တော့ဘူး။ဒီလူကြီးကမဟုတ်တန်လုံးပါလား။တိန်ကုန်းခမတိန်ကုန်းတိန်ကုန်းပန်းခူးမဲ့နေထားပါခမ成功吧，怎么样？大家都农博工一把的，谁没搞毛乌怎么样？农博工不点对。啊，你讲了哪样嘞？送片白马了，成功啊，也是多了吧？这个别人累農補工店對誰沒搞毛烏丁工店啊壓死掉了吧路路路他啦我記得一搖開的呀拿過你啦二搖的呀吃呀你啦見啦都是嘛的你時間沒沒行見啦我嘛我嘛他啦見啦一搖清洗呀拿過啦都是呀都是呀都是呀清洗呀吃呀二搖的呀拿過來的見啦မျိုးသမီးတွေကအစကခုံပျော်ပါအောင်ပွဲခံနေကြတာဖြစ်ပါလေ။ရောင်းတဲ့တရားချစ်ချစ်ခင်ခင်နဲ့ဒုမနာကုမတာနဲ့အားပေးနေကြပါတယ်။ဖဲတင်းကရှုံးတော်လဲအာကသာစိတ်နဲ့အပြည့်ဝနဲ့ပြုံးပျော်နေတဲ့ပုံရိပ်တွေကိုသူမြင်တွေ့နေရပါတယ်ခင်ဗျာ။ကျော်တဲ့အောင်ရှုံးပါ။ကျွန်တော်ကျော်တဲ့အောင်မဟုတ်ပါဘူးခင်ဗျာ။ကျိန်းနေဒုပတ်လကွင်းကျန်းနေနဲ့အပိနေတာအများအသိပါခင်ဗျာဒါအ
ာပထမပွဲစဉ်တစ်ခုတော့ပြီးသွားပါပြီခင်ဗျာသိကင်းနေကြပါဘူးနောက်ဒုတိယပွဲစဉ်ကျွန်တော်နောက်တစ်ပွဲကိုတော့တာကောင်နဲ့ချမ်းသာကြီးရှင်းမယ်မှာဖြစ်ပါတယ်ဟုတ်ပါတယ်နောက်တစ်ပွဲကိုလည်းဆက်လက်ပြီးတော့နောက်တစ်ပွဲကိုဆက်လက်ပြီးတော့ဟုတ်ကဲ့ကထွန်းမင်းဦးရဲ့တာကောင်ပွဲလွတ်ပြီးမယ်ဗျာเนาะကျွန်တော်နောက်တစ်ပွဲနောက်တစ်ပွဲအခုလာမယ့်ပွဲတာကောင်ရိုက်တော့မှာဖြစ်ပါတယ်တာကောင်နဲ့တာကောင်နဲ့ချမ်းသာကြီးနောက်တစ်ပွဲကိုဆက်လက်ပြီးတော့လွတ်ပေးပါမယ်ဆက်လက်ပြီးတော့စောင့်တီးတော့ကြည့်ရှုပေးပါကျွန်တော်ကြော်ထက်အောင်တော့မဟုတ်ပါဘူးကျွန်တော်အောင်ကြော်ထက်ပါကျွန်တော်နေပြန်လာခဲ့ပါကျွန်တော်ကနားနေပြန်လာခဲ့ပါဟုတ်ကဲ့ကျော်ကဲခဏနေပြန်လာမယ်เนาะအားလုံးBye bye. ကျွန်တော်တာကောင်နဲ့ချမ်းသာကြီးနောက်ပွဲမှာဆက်လက်ရှင်ပယ်မှာဖြစ်ပါတယ်ဟုတ်ပါရဲ့ခဏနေပြန်လာခဲ့ပါမယ်ခဏနေပြန်လာခဲ့ပါမယ်ဘီလေးခဏပိတ်ပေးပါဦးသာကြပါဗျာ